တက်ချန်ကိုကနေကိုယ့်ရဲ့ Gmail ကောင်းတွေကိုခုလိုမျိုးဇာတ်ကွက်ပါတဲ့စာလေးဝင်လာပြီဆိုရင်ဖုန်းနဲ့ဘယ်လိုမျိုးစာပြန်ပို့အောင်လဲဆိုတာကိုဒီဗီဒီယိုမှာပြပြသွားမှာဖြစ်ပါတယ်။တက်ချန်ကိုစာပြန်ပို့ဖို့အတွက်ဒီဇာတ်ကွက်ကိုအရင်ဆုံး copy ကိုပါမယ်။ copy ကိုအတွက်ဆိုရင်တော့ name ဆိုတဲ့နေရာလေးနဲ့ကြာလေးဖိပေးလိုက်ပါ။ခုလိုမျိုးလေးဖြစ်သွားပြီဆိုရင်တော့ဒီအဆက်ကလေးကိုကင်ပြီးတော့နောက်ကဇာတ်ကွက်အပေါ်ကိုတင်ပေးလိုက်ပါ။ဒါဆိုတော့အဆက်ကလေးကနောက်ကဇာတ်ကွက်ပေါ်ကိုရောက်သွားပါလိမ့်မယ်။ဒီအဆက်ကလေးကိုကင်ပြီးတော့ညာဘက်ဇာတ်ကွက်ပေါ်ကနေပြီးတော့တောက်လျှောက်အောက်ကိုဆွဲပေးသွားပါမယ်။အဆက်ကလေးကိုကင်ပြီးတော့ညာဘက်ဇာတ်ကွက်ပေါ်ကနေပြီးတော့တောက်လျှောက်အောက်ကိုဆွဲပေးသွားပါ။အောက်မှာစာရေးကြံသေးတာဖြစ်တဲ့အတွက်အပေါ်ကိုတင်ပေးလိုက်ပါအဆက်ကလေးကိုကင်ပြီးတော့ညာဘက်ဇာတ်ကွက်ပေါ်ကနေပြီးတော့တောက်လျှောက်အောက်ကိုဆွဲပေးသွားပါအောက်မှာစာရေးကြံသေးတာထပ်ပြီးတော့စစ်ပါမယ်စာကြံသေးတာဖြစ်တဲ့အတွက်အဆက်ကလေးကိုကင်ပြီးတော့ညာဘက်ဇာတ်ကွက်ပေါ်ကနေပြီးတော့အောက်ကိုတောက်လျှောက်ဆွဲပေးရပါမယ်အောက်ကိုထပ်ပြီးတော့စစ်ကြည့်ပါမယ်အောက်မှာစာရေးလုံးဝမရှိတော့ပါဘူးဒါဆိုတော့ဇာတ်ကွက်ထဲမှာပါတဲ့စာတွေအကုန်လုံးလည်းကုပြီးတော့ပါပြီဇာတ်ကွက်ကို copy ကူးတဲ့နေရာမှာအရေးကြီးဆုံးကတော့ဇာတ်ကွက်ထဲမှာပါတဲ့စာသားတွေအကုန်လုံးပါရမယ်ညာဘက်ဇာတ်ကွက်ပေါ်မှာလည်းခုလိုမျိုးလေးအဆက်ကလေးရောက်နေမှာဇာတ်ကွက်ကိုအကုန်လုံးကုလို့ရမှာဖြစ်ပါတယ်ကျွန်တော် copy ကိုနှိပ်လိုက်ပါမယ် apply ပြန်ဖို့အတွက်ဒီရောက် apply ဆိုတဲ့နေရာလေးကိုနှိပ်လိုက်မယ်ဒီမြားလေးကိုနှိပ်လိုက်ပါထပ်ပြီးတော့မြားလေးကိုနှိပ်လိုက်မယ်ဆိုရင်တော့မြင်ကွင်းကိုအကျယ်ကြီးမြင်ရမှာဖြစ်ပါလိမ့်မယ်ဒီနေရာမှာ TNG EO လဲကဲလိုင်းဆိုပြီးတော့ပေါ်နေရပါမယ်ဒီနေရာလေးကိုတစ်ချက်ကြာလေးဖိထားပေးလိုက်ပါလိုမျိုးလေးပေါ်လာပြီဆိုရင်တော့ F4 MAT format ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါမယ်ဒီဘက်ကိုနည်းနည်းလေးဆွဲပေးလိုက်ပါတီကိုမြင်းဆောင်လေးချစ်ထားနေရလေးရှိပါတယ်အဲ့နေရာလေးကိုတစ်ချက်နှိပ်ပေးလိုက်ပါနှိပ်ပေးလိုက်ပြီးတော့ခုနကူးလာတဲ့စာကိုပြန်ပြီးတော့ခုဖို့တဲ့ဒီနေရာလေးကိုကြာလေးဖိလိုက်မယ်ဆိုရင်တော့ PSD ကိုနှိပ်ပေးလိုက်ပါအခုလိုမျိုးလေးဇာတ်ကွက်ကလေးကြာလာပါလိမ့်မယ် copy ကူးတဲ့အခါမှာဇာတ်ကွက်မပါဘဲနဲ့ခုလိုမျိုးပဲစာတွေပဲပါလာပြီဆိုရင်တော့ပြန်ပြီးတော့ဖြတ်ပြီးတော့အသစ်ပြန်ပြီးတော့ခုရပါမယ်စာတွေကိုဖြတ်ဖို့အတွက်ဆိုရင်တော့ဒီညာဘက်တောင်းကအဆက်30လေးရှိပါတယ်အဲ့ဒါတစ်ချက်နှိပ်လိုက်မယ် DISCRD discuss ဆိုတာလေးရှိပါတယ်အဲ့ဒါတစ်ချက်နှိပ်လိုက်မယ်ဆိုရင်တော့ဒါပြတ်သွားပါပြီဒါဆိုရင်အသစ်တစ်ခေါက်ပြန်ပြီးတော့အထဲကို apply ဆိုတဲ့နေရာလေးကိုပြန်ပြီးတော့နှိပ်မယ်နှိပ်ပြီးတော့ဒီမြားလေးကိုတစ်ချက်ပြန်ပြီးတော့နှိပ်လိုက်ပါဒီနေရာလေးကိုကြာလေးဖိပြီးတော့ format ဆိုတာနှိပ်လိုက်ပြီးဆိုတော့အောက်ကအတန်းလေးပြန်ပြီးတော့ပေါ်လာပါလိမ့်မယ်ဒီဘက်ကိုနည်းနည်းလေးပြန်ဆွဲမယ်ဆွဲပြီးတော့တီကိုမြင်းဆောင်ချစ်ထားနေရရှိပါတယ်အဲ့ဒါလေးကိုတစ်ချက်ဖိပေးလိုက်ပါဖိပြီးတော့ခုနစာကိုပြန်ပြီးတော့paste ပြန်ပြီးတော့ချလိုက်ပါချလိုက်မယ်ဆိုရင်တော့အခုလိုမျိုးလေးဇာတ်ကွက်ပုံစံလေးပေါ်လာမှာဖြစ်ပါတယ်ဇာတ်ကွက်ဖြည့်တာကိုလည်းစမ်းပြီးတော့ဖြည့်ပြပါမယ် name application as per NIC ဆိုတာကတော့ passport ထဲမှာရှိနေတဲ့နာမည်ကိုရေးပြရမှာဖြစ်ပါတယ်ဒီညာဘက်ထောင်းကဇာတ်ကွက်လေးတွေကိုတစ်ချက်ထောက်လိုက်ပါအခုလိုမျိုးလေးအကွက်ထဲကိုကာစာလေးဝင်သွားပါလိမ့်မယ်ကိုယ့်ရဲ့နာမည်ကိုဖြည့်ပေးလိုက်ပါ date of birth ဆိုတာကတော့မွေးနေ့ကိုထည့်ပေးရမှာဖြစ်ပါတယ်ကိုယ့်ရဲ့မွေးနေ့ကိုပဲထည့်ပေးလိုက်ပါ NIC နံပါတ်ဆိုတာကတော့ passport ထဲမှာရှိတဲ့နံပါတ်ကိုထည့်ပေးရ nationality ကဘာလိုမျိုးလဲမေးတာဖြစ်တဲ့အတွက်မြန်မာလို့ပဲဖြည့်ပေးလိုက်ပါမယ်တယ်လီဖုန်းနံပါတ်ကတော့တက်ချန်ကိုအကောင့်ဖွင့်ခဲ့တဲ့နံပါတ်ကိုထည့်ပေးလိုက်ပါအရှိမ +60 ဆိုတဲ့ပုဂ္ဂိုလ်ခံပြီးတော့ကိုယ့်ရဲ့ဖုန်းနံပါတ်ကိုထည့်ပေးလိုက်ပါ email ကတော့တက်ချန်ကိုဖွင့်ခဲ့တဲ့ email ကိုထည့်ပေးလိုက်ပါလိပ်စာကတော့တက်ချန်ကိုဖွင့်ခဲ့တဲ့လိပ်စာတိုင်းကိုပဲအတိအကျထည့်ပေးလိုက်ပါအခုမျိုးအိမ်နံပါတ်ကိုထိုင်တဲ့နေရာလမ်းနံပါတ် postal code မြို့နယ်ပြည်နယ်အကုန်လုံးကိုတိကျကျထည့်ပေးရပါမယ်အဲဒီလိပ်စာကလည်းကျွန်တော်ဒီတက်ချန်ကိုမှာဖွင့်ခဲ့တဲ့လိပ်စာအတိုင်းပဲဖြည့်ရပါမယ် occupation ကတော့ကိုလုပ်တဲ့အလုပ်ကိုင်မျိုးစာကိုထည့်ပေးရပါမယ်ဥပမာကိုကဒီစားသောက်ဆိုင်တွေမှာ chef ပေါ့နော်စပိုးမှုလုပ်တဲ့ဆိုရင်တော့ chef ကိုထည့်ပေးလိုက်ဒီ national business မှာအစားအသောက်ဖြစ်တဲ့အတွက် food and restaurant ဆိုပြီးတော့ထည့်ပေးလိုက်ပါဒါကတော့ကိုလုပ်တဲ့လုပ်ကိုင်မျိုးစာပေါ်မူတည်ပြီးတော့ထည့်ပေးရမှာဖြစ်ပါတယ်တယောက်နဲ့တယောက်ကတော့တူမှာမဟုတ်ပါဘူးဆိုတော့ကတော့ကိုပတ်စံဘယ်ရရဲဆိုပြီးတော့မေးတာဖြစ်ပါတယ်လကာရတာဖြစ်တဲ့အတွက် salary ကိုထည့်ပေးလိုက်ပါဆိုတော့ fund ကလည်းလကာရတာဖြစ်တဲ့အတွက် salary ကိုပဲထည့်ပေးလိုက်ပါ passport ရော translation ကတော့ကျွန်တော်တို့ဒီ competency တွေဝယ်မှာဖြစ်တဲ့အတွက် buying group ဆိုပြီးတော့ထည့်ပေးရင်လည်းရပါတယ် RUA political export percent ဆိုတော့ no လို့ပဲဖြည့်ပေးလိုက်ပါအောက်ကအကွက်တွေကတော့ yes ဖြည့်ပေးရပါမယ်နောက်တစ်ကွက်ကလည်း yes ဖြည့်ပေးရပါမယ်ကျန်တဲ့နောက်ဆုံးကွက်ကိုလည်း yes ပဲဖြည့်ပေးရပါမယ်ခုလိုမျိုးတွေဖြည့်ပြီးတော့ပို့လို့ရပြီလားဆိုရင်တော့ပို့လို့မရသေးပါဘူးကိုယ့်ရဲ့နေထိုင်တဲ့ permit visa မျိုးစားနဲ့ bank statement ကိုပါထပ်ပြီးတော့တွဲပေးရပါမယ်ဘယ်နေရာတွဲပေးရမလဲဆိုရင်တော့ဒီနေရာလေးကိုတစ်ချက်နှိပ်လိုက်မယ်file ဆိုတဲ့နေရာလေးကိုထပ်ပြီးတော့နှိပ်လိုက်ပါမယ် bank statement နဲ့ visa ကဒီ file နှစ်ခုဆိုရင်ဒီ file လေးကိုတစ်ချက်ထောက်လိုက်မယ်အောက် file ကိုတစ်ချက်ထပ်ပြီးတော့ထောက်လိုက်မယ်နောက် select ဆိုတဲ့ဟာကိုရွေးလိုက်ပါမယ်အဲဆိုတော့ဒီအောက်မှာ file လေးနှစ်ခုကပါသွားမှာဖြစ်ပါတယ်ကိုဖြည့်ခဲ့တဲ့ချက်လက်တွေအားလုံးမှန်ပြီဆိုရင်ဒီနေရာလေးကိုနှိပ်လိုက်မယ်ဆိုရင်တော့ဒါပို့လို့ပြီးတော့ပါပြီ